grade 2 နောက် grade 7အခန်းနှင်းကမ္ဘာသမိုင်းအရင်းရှင်းစနစ်ပေါ်ပေါက်လာခြင်းစာမျက်နှာ39ဝန်းနေ40အထိရှိမယ်သမိုင်းဥပုံမြေစနစ်နောက်ပိုင်းထွန်းခါတဲ့ကျွန်းပိုင်းရှင်စနစ်မှာပုဂ္ဂလိကပစ္စည်းပိုင်ဆိုင်မှုနဲ့လူဒန်းစားခွဲခြားမှုများစွာရှိလာခဲ့တယ်လူနေစုကျွန်းပိုင်းရှင်တွေကလူများစုဖြစ်တဲ့ကျွန်းတွေကိုတင်းချက်စွာချုပ်ကင်ပြီးတော့စီးပွားရေးလုပ်ငန်းတွေမှာခိုင်းစေကြတယ်လူသမိုင်းတခြားမှာသမိုင်းဥပုံမြေစနစ်ကျွန်းပိုင်ရှင်စနစ်မြေရှင်ပရိသတ်စနစ်အရင်းရှင်စနစ်ဆိုရှယ်လစ်စနစ်ဟူသောစနစ်တွေအားခေတ်အလိုက်ထွန်းကားကြတယ်ရှေးဥစွာထွန်းကားခဲ့တဲ့သမိုင်းဥပုံမြေစနစ်မှာလူတွေဟာစုပေါင်းနေထိုင်ကြပြီးတော့အစားအစာတွေကိုစုပေါင်းရှာဖွေစားသုံးကြတယ်ကျွန်းပိုင်ရှင်စနစ်ချုပ်ငြိမ်ပြီးတဲ့နောက်မှာမြေရှင်ပရိသတ်စနစ်ထွန်းကားလာတယ်မြေရှင်ပရိသတ်စနစ်မှာလယ်ယာလုပ်ငန်းဟာအဓိကစီးပွားရေးလုပ်ငန်းဖြစ်တယ်မြေရှင်ပရိသတ်စနစ်မှာမြေယာတွေကိုပိုင်ဆိုင်တဲ့မြေရှင်ပရိသတ်များကမိမိတို့ကိုအလုပ်ကျွေးပြုရတဲ့မြေကျွန်းလေသမားတွေအပေါ်မှာကြီးစိုးချေလဲကြတယ်။မြေရှင်ပရိသတ်စနစ်တဖြည်းဖြည်းရင်းရိုင်ပြုတ်ပြတ်လာပြီးဒီနောက်မှာပိုင်းမှာအရင်းရှင်စနစ်ထွန်းခါလာကြတယ်။အရင်းရှင်စနစ်ဆိုတာကုန်ထုတ်ရင်းနှီးတွေကိုလူနည်းစုဖြစ်တဲ့အရင်းရှင်နေရာပိုင်ဆိုင်ပြီးတော့အမျက်အစွန်အတွက်ရောင်းကုန်ထုတ်ကုန်သောစနစ်ကိုဆိုလိုတယ်။ကုန်ထုတ်လုပ်ငန်းမှာငွေရင်းနှီးမြှုပ်နှံကြမှုတွေဟာအရင်းရှင်နေဖြစ်ကြပြီးတော့အခကျင်းခွင့်ဖြင့်ဝင်ရောက်လုပ်ကိုင်နေတွေဟာအလုပ်သမားတွေဖြစ်ကြတယ်။အရင်းရှင်လူဒန်းစားတွေဟာလူနည်းစုဖြစ်ပြီးတော့အလုပ်သမားလူဒန်းစားတွေဟာလူများစုဖြစ်တယ်။အရင်းရှင်နေရာမိမိတို့ရဲ့ဒနာအင်အားကိုအခြေခံပြီးတော့အလုပ်သမားတွေကိုခေါင်းပုံဖြတ်ကြတယ်။အလုပ်သမားတို့ရဲ့လုပ်အားနဲ့ထိုက်တန်တဲ့လုပ်ခါတွေကိုမပေးချေကြဘူး။အဲဒီလိုနဲ့ပဲအရင်းရှင်နေရာအမျက်စွန်များစွာရရှိလာခဲ့ကြတယ်။ဥရောပမှာ17ရာစုမှစတင်ပြီးတော့ကုသန်ရောင်းဝယ်ရေးထွန်းကားလာကြတယ်။ကုသန်ရောင်းဝယ်ရေးထွန်းကားလာခြင်းနဲ့အတူပဲဘူးဟုခေါ်တဲ့မြို့တွေထွန်းကားလာတယ်။ကုန်သွယ်ရေးလမ်းကြောင်းမှာရှိတဲ့ချက်ချက်ကြားတဲ့မြို့တွေမှာကုန်သွယ်မှုများနဲ့လမ်းမှုပညာသည်တွေကလည်းအခြေဆိုင်နေထိုင်လာကြတယ်။အဲလိုနဲ့ပဲမြို့လူဒန်းစားအသစ်တရပေါ်ပေါက်လာတယ်။မြို့ကိုဘူးဟုခေါ်ခြင်းကိုအစွဲပြုပြီးတော့မြို့နေလူဒန်းစားတွေကိုဘူးစွာဟုခေါ်ဝေါ်ကြတယ်။ဘူဇာလူနန်းစားတွေကိုအခြေခံပြီးတော့ပုဂ္ဂလိကအမျက်အစွန်အတွက်ကုန်ပစ္စည်းတွေထုတ်လုပ်တဲ့အရင်းရှင်စီးပွားရေးစတင်လာတယ်။ကုသန်ရောင်းဝယ်ရေးပြန်လည်ထွန်းကားလာတဲ့နောက်ပိုင်းမှာတော့ငွေအသက်ပြားဟာအရေးကြီးလာတယ်။ငွေအသက်ပြားစီးပွားရေးထွန်းကားလာပြီးတော့ငွေကြေးပိုင်ရှင်ဘူဇာတွေဟာအရေးပါလာကြတယ်။မြေယာစီးပွားရေးကိုအခြေခံတဲ့မြေရှင်ပရိသတ်တွေဟာအင်အားဆုပ်ယူလာခဲ့ကြတယ်။ဘူဇာလူဒန်းသားပေါ်ပေါက်လာခြင်းဟာအမည်ဘရင်ရဲ့ဩဇာအာဏာကြီးထွားလာခြင်းကိုအထောက်အကူပြုတယ်။ဘရင်ဟာဘူဇာလူဒန်းသားတည်ရဲ့လူအားငွေအားထောက်ခံမှုကိုအဆုံးပြုပြီးတော့မြေရှင်ပရိသတ်လူဒန်းသားရဲ့ထိန်းချုပ်မှုတွေကိုတွန်းလှန်လာနိုင်တဲ့နိုင်နေ။အဲလိုနဲ့ပဲဥရောပမှာမြေရှင်ပရိသတ်စနစ်ရင်းရိုင်လာပြီးတော့အရင်းရှင်စနစ်စတင်ပေါ်ပေါက်လာကြတယ်ကဲအားလုံးကျေးဇူးတင်ပါတယ်